မင်္ဂလာညချမ်းလေးပါဒီနေ့မှာတော့ဇာရဲသူမောင်မိုင်းကိုချောင်းဦးရေးသားထားတဲ့တပွဲတူအောက်လန်းလို့အမည်ရတဲ့ပရာလောကဖြစ်ရမှာဇာလန်းလေးကိုတင်ဆက်ပေးလိုက်ပါတယ်တပွဲတူအောက်လန်းဇာရဲသူမောင်မိုင်းကိုချောင်းဦးခေခင်ဦးရွာကပျောက်သွားတယ်ပျောက်သွားတယ်ဆိုတာထက်ထွက်သွားတယ်ဆိုတာပုံမှန်ပဲဟုတ်တယ်သုံးနှစ်ရွယ်သမီးလေးရဲ့ရက်လက်ပြီးတဲ့ညမှာပဲခင်ခင်ဦးရွာကတိတ်တဆိတ်ထွက်သွားတယ်သူ့ဘယ်ကိုသွားတာလဲဘယ်သူမှမသိဘူးခင်ခင်ဦးကလည်းဘယ်သူကမှမပြောဘူးမိခင်ကြီးတော်ညုတ်ကိုတော့ရောက်ရပေါက်ရလို့ပဲပြောသွားတယ်ခင်ခင်ဦးထွက်သွားတာအကြောင်းရှိတယ်တရွာလုံးနဲ့သိတယ်အဲ့ဒီအကြောင်းကတော့သူ့ရဲ့အိမ်တော်ကြီးကိစ္စပဲခေခင်ဦးကရွာမှာအချောဆုံးအလားဆုံးလိုတော့ပြောနိုင်တယ်မိမချောလေးတယောက်ပါရက်တလေရွာတလေရမိစုံဖားတော့မရှိတော့ကွင်းတော်ကိုင်းသတ်မှတ်တာမခံရပေမဲ့ကာလာသားတွေကတော့ခေခင်ဦးရဲ့နားမှာပဲဝိုင်းကြီးပတ်ပတ်လည်နေကြလေရဲ့တူတူပဲဆိုကြပါစို့ရဲ့ခေခင်ဦးအသက်18နှစ်အရွယ်လာသွေးတွေအစွမ်းကုန်ပွန်လန်းနေစမှာပဲအိမ်တော်ကျသွားခဲ့တယ်ခင်ခင်ဦးဘကမြေတာတဝင်းချစ်ခင်လို့တော့မဟုတ်ဘူးတစ်ဖက်သက်နိုင်ချစ်ခံလဲရတာရွာကမြေပိုင်ရှင်သားထရေသမားကျက်သမားအုံမြင့်ရဲ့လဲတင်ပြေးတာကိုခံလဲရတာတော့ရွာရဲ့ဓလေ့တစ်ခုပါပဲအပြိုပြန်မဖြစ်တော့မဲ့အတူတူမချစ်တော့လဲအောင်ကနန်းဆိုသလိုမနန်းတော့လဲပင့်သက်ရှူခဲ့ရတယ်ခင်ခင်ဦးအုံမြင့်ကိုယောက်ျားတော်ခဲ့ရတယ်တရွာလုံးကတော့ခင်ခင်ဦးဘကရှိတယ်တနာကျင်နာခဲ့ကြပါလေနောက်ဆုံးတော့စင်ရဲနွမ်းပါတဲ့ခင်ခင်ဦးတယောက်အုံမြင့်တို့မြေပိုင်ရှင်သားနဲ့ရတယ်လို့ပဲအစိုးရကအကောင်ယူဆလိုက်ကြတော့တယ်အိမ်တော်ပြုတ်တယ်ဆိုတာမိမတယောက်တည်းမမြင်နိုင်တဲ့ကံတရားနဲ့အလောင်းစားလောရတာပဲလေမရခင်ကအိမ်မတန်စိုးသွမ်းခဲ့တဲ့ယောက်ျားမိမရမှလူကောင်းသူကောင်းတွေဖြစ်သွားလို့သူနဲ့ရတဲ့မိမကောင်းစားသွားတာရှိသလိုမိမမရခင်ကကြိုးစားတဲ့ယောသားယောက်ျားတယောက်ကလည်းမိမလည်းရပြီးရောအယတ္တမဖြစ်သွားတတ်တယ်ဖေးရိုက်ကြက်တိုက်စိုးမိုက်သွားတယ်အဲ့ဒီခါကျတော့လေသူနဲ့ရတဲ့မိမခမရငါးပါးမှောက်သွားပါတော့တယ်တသက်လုံးဒူးနဲ့မြည်ကြီးတုတ်ခရမယ်အခုလေအုံမြင့်လူကောင်းသူကောင်းဘဝပြောင်းလဲသွားရင်ခင်ခင်ဦးကံကောင်းနိုင်နေဆိုတဲ့မျှော်လင့်ချက်နဲ့ရဲရွာကစောင့်ကြည့်နေခဲ့ကြတယ်။ဒါပေမဲ့လူမိုက်ကလူမိုက်အုံမြင့်ကအုံမြင့်ကွဲပြားမသွားခဲ့ဘူး။စိုးမြဲမိုက်မြဲပေမြဲတည်မြဲပါပဲ။ဒီထဲမှာခြေကျူးစရာပနားစရာကောင်းတာကခင်ခင်ဦးမချင်းမနစ်သက်ပဲယူခဲ့ရတဲ့ယောက်ျားပေမဲ့မယားဝတ္တရားငါးပါးနဲ့ညီကျင့်ကြံနေထိုင်နေဖျားတဆူကူတလုံးလိုလင်ကိုကိုးပဲတယ်။ဘုံမြင့်သူ့ဘောဘလောက်ဆိုဆိုဒီခံနိုင်ခဲ့တယ်။အနွင်တာခံခဲ့တယ်။သူ့အနွင်တာခံလေလေဒီခံခြင်းတရားကြီးမားလေလေ။ဘုံမြင့်ရဲ့ရက်ဆက်ညှင်းဆဲမှုကလည်းကန်းကွန်အောင်မိုက်ရိုင်းလာတယ်။တရွာလုံးရဲ့မျက်ရှုဖြစ်တဲ့ခင်ခင်ဦးကိုအပြိုဘွားတို့ကတန်တန်ဆွဲယူမှုခဲ့ပေမဲ့အိမ်အောင်ကြပြီးနောက်ပိုင်းမှာအချိုးတွေပြောင်းသွားပြီခင်ခင်ဦးကြောင့်ဒီရွာလုံးကမုန်းတာခံရတယ်သူကိုလူယုံမှားဖြင့်မြင်ကြတယ်အဲ့ဒီပုံစံဆွတ်ဆွဲချက်နဲ့အမျိုးမျိုးနှိပ်စက်လာတယ်ဒွေထာတန်ယိုဒဏ်ရာတွေရတဲ့အထိကိုရီးလက်ရောက်ရိုက်နှက်စော်ကားလာတယ်ခင်ခင်ဦးဘဝလင်းစိုးမယားတဖာဖာဖြစ်ခဲ့ရပြီဝကျွေးတွေဒီဘဝမှာပဲကြည်အောင်ဆက်မယ်ဆိုတဲ့ခံယူချက်နဲ့ဒူးနဲ့မျက်ရည်တုပ်ပြီးခင်ခင်ဦးပေါင်းတယ်လူကိုရရောက်မှကြိတ်မိတ်ငိုခဲ့ရတယ်ဒီလိုနဲ့ခင်ခင်ဦးရဲ့ဘဝမောတွေကိုတတ်သားစီမဲ့ဆယ်လေးလေးတလုံးခင်ခင်ဦးဘဝတွေရောက်လာခဲ့ပြီအိမ်အောင်တဲ့နှစ်နှစ်ကြာမှသမီးလေးတယောက်မွေးဖွားခဲ့ပါတယ်သမီးလေးရလာတော့လဲသမီးမျက်နှာနဲ့အုံမြင့်လိမ္မာလာလိမ္မာလားဆိုတဲ့မျှော်လင့်ချက်တစ်ခုဖြစ်လာပြန်တယ်ဒါပေမဲ့သမီးလေးသာတဖြည်းဖြည်းချစ်စပွဲကြီးပြင်းလာတယ်တောက်ဆက်တောက်ဆက်လမ်းလျှောက်တက်လာတယ်မ
အဘိကလာဘိကလာတွေ့ဒီတွေ့တာစကားလေးတွေပြောတတ်လာတယ်။အောင်မြင်ကတော့လူမိုက်ကလူမိုက်ပါပဲ။မိုက်တဲ့ပြင်စိုးလာတယ်လို့တောင်ပြောရမယ်။တခြားရွာကမိန်းမတယောက်ကိုမယငယ်ယူထားတယ်ဆိုတဲ့သတင်းထွက်လာတယ်။အချိန်တွေကြာလာတာနဲ့မြတ်တိုးတိုးတိတ်တိတ်သတင်းကကျေလောင်လာပြီ။ကျေလောင်နေရကထင်ရှားလာတယ်။နောက်ဆုံးမှမယငယ်မဆန်းကိုအိမ်ပေါ်ခေါ်လာတဲ့အထိတိတိလင်းလင်းဖြစ်သွားပြီ။ဘလို့ပဲဖြစ်ဖြစ်ခင်ခင်ဦးအနေနဲ့ထုတ်ပြီးမခံစားရဘူး။ငကိုကလေးကဝေကျွေးဆက်တယ်လို့သတ်မှတ်ထားတာကို။တခုတော့ရှိတယ်။ညီမဒလေးရိုးရာအစင်လာကတလင်းဓမြားစနစ်ထွင်းကားတဲ့ဒလေးထုံးစံရှိတယ်။တယောက်ကတယောက်ပြောင်းရမှာကိုအဆက်ကြောက်ကင်းသူကလွဲပြီးမလုံနိုင်ဘူးလို့ခံယူထားတယ်။တပင်လဲလို့တပင်ထူပြီးအာကိုရာရှာလာမှတော့ကန့်တတ်မှုတွေရှိတယ်ဒီလိုဒလေထုံးတန်နေကြမှာမရင်ငယ်အိမ်ပေါ်ခေါ်တင်လာတဲ့ကိစ္စကိုတော့ခင်ခင်ဦးလုံးဝမလိုလားဘူးဒါပေမဲ့မကြည်တတ်တဲ့နှလုံးသားမရှိဘူးမရင်ငယ်နဲ့တိမ်နေနေပြီးယောက်ျားတစ်ယောက်ဒူပေါင်းရမှာကိုရှက်တဲ့စိတ်ပဲရှိတယ်ဒါကြောင့်ကြွားပေးဖို့ပြောတယ်ခင်ခင်ဦးရဲ့ဝေကျွေးတွေကြည့်ဖို့အချိန်မရောက်သေးလို့ပဲထင်ပါရဲ့အုံမြင့်ကကြွားမပေးဘူးနဆောင်ပြိုင်အိမ်မကြီးရဲ့နောက်ဖေးနွားတင်းကုတ်ဘေးမှာတဲလေးဆောက်ပြီးခင်ခင်ဦးနဲ့သမီးကိုထားတယ်။အဲဒီချိန်ကစပြီးမရင်ငယ်ကမရကြီးဖြစ်သွားပြီးခင်ခင်ဦးကလည်းမရဘွားကနေကျွန်ဘွားကိုရောက်သွားတယ်။တိမ်လို့စားဖို့ထမင်းဟင်းချက်ပြုတ်ပေးရမကမရင်ငယ်ရဲ့ထမင်းအင်ကြီးပါမကျန်လျှော်ဖွဲ့ပေးရတော့တယ်။အောင်မြင်ကမရင်ငယ်မဆန်းကိုရွှေဘုံမြတ်တင်ပွဲတဲ့ဇနီးမယားဖြစ်ထားပေမဲ့ခင်ခင်ဦးခမရမှာတော့ကျွန်မယားဘဝနဲ့နေနေရတယ်ဒီကောင်မလေးတိတ်ဝိတ်ကြီးတာပဲဘေဘဝကအညိုးတွေပါလာလို့ဒီလောက်ကိုစင်းရဲ့စိတ်စင်းရဲ့ဘဝနဲ့ကြုံနေရတာလေခင်ခင်ဦးရဲ့ဖြစ်ကိုမမြင်ရသူတွေကညီတန်းညီတွားကြတယ်မျက်ရည်ကျကြတယ်အုံမြင်နဲ့ပတ်သက်လို့ခင်ခင်ဦးရဲ့နှလုံးသားတွေကကြောက်ဆိုင်ကြောက်ခဲတွေလို့မာကြောလာတယ်ခံစားချက်မဲ့လာတယ်ဆိုပေမဲ့သမီးလေးကိုလစ်လျူရှုတဲ့အတွက်ကိုတော့ခင်ခင်ဦးနာကြီးတယ်အမျက်တုံမိတယ်ဟောမြင်ကလည်းခင်ခင်ဦးနဲ့ရတဲ့သမီးလေးကိုခင်ခင်ဦးပေါ်မကြည့်နဲ့ချက်ကြောင်လားမရင်ငယ်မကြိုက်မှစိုးရာကြောင်လားမသိဘူးလုံးဝမချစ်ဘူးချီဖို့ချော့ဖို့ဆိုတာဝေးလို့ကလေးလဲကြပြီးငိုနေရင်တော့တစ်ချက်ကလေးလှည့်မကြည့်ဘူးဒီလိုနဲ့ခင်ခင်ဦးနဲ့သူ့ရဲ့သမီးလေးတေခွဲကိုရမယ်နေ့တနေ့ကစိုက်စိုက်မြဲမြဲကြီးရောက်လာပါတော့တယ်အဲ့ဒီနေ့ကထုံးစံတိုင်းနွားချောင်းသားကနွားတင်းကုတ်ထဲကနွားတွေကိုထုတ်သွားတယ်နွားတွေထွက်သွားတာနဲ့တင်းကုတ်ထဲကနွားချင်းညစ်ကြေးတွေကိုတန်ရှင်းလှုပ်ကြရတယ်ဒါကခင်ခင်ဦးရဲ့နေ့တူဝါအလုပ်နွားချေးတွေကြုံနေတော့မှသမီးငယ်ကတဲရှိမှာတယောက်ထဲစော်ကစားနေတယ်တော်တော်လေးကြတော့သမီးငယ်ရဲ့စူးစူးဝါးဝါးအော်တန်နဲ့လေကားပေါ်ကတစုံတစ်ခုကြားတဲ့တထုံထုံတန်ကြီးကိုကြားလဲရတယ်ကြားတာကအိမ်မာကြီးစီကခေခင်ဦးစိုးရင်တကြီးအိမ်မာကြီးစီပြေးသွားလိုက်တယ်လေကားရင်အုတ်တမန်တလေးမှာသွေးလေးလေးနဲ့သခင်မေးမရတော့တဲ့သမီးလေးကိုတွေ့ရတော့တယ်ခင်ခင်ဦးလေကားပေါ်မော့ကြည့်ပြီးတော့အောင်မြင့်တဲ့သူမယားမဆန်းကိုအပေါ်ထဲလေကားထိပ်မှာငုံကြည့်နေတာတွေ့ရတယ်။ခင်ခင်ဦးမျက်လုံးတွေမီးဝင်းဝင်းတောက်သွားပြီ။နင်တို့ငါသမီးကိုဒီလောက်ပဲပြောနိုင်တယ်။ဒေါသထွက်လွန်းလို့တန်ဒီတုံပြီးတိမ်ဝင်သွားပြီ။သမီးလေးကိုပွေပြီးဈေးစရာကြီးဦးကြံ့ွင့်အိမ်ကိုပြေးတယ်။အိမ်ဒီရီတွေတိတ်ခါတွေရှေ့ရမာတွေကြောက်ရမှာတွေသူဘာတစ်ခုမှမမြင်တော့ဘူးသပင်းတွေကလည်းဖိုးယိုဖာယာခြေထောက်မှလည်းဖနှက်မပါပွေထားတဲ့ကလေးကလည်းသွေးလေးလေးနဲ့သမီးတွယ်စိုးရင်စိတ်ကငယ်ထိပ်ရောက်နေတာကြောင့်ခင်ခင်ဦးရဲ့မျက်လုံးတွေကလည်းပြူးကြောင်နေတယ်အဲ့ဒီချိန်မှာသူ့တွင်ဟာစိတ်မနှံ့နဲ့အယူမတယောက်နဲ့မချာဖြစ်နေတော့တယ်ဖြစ်မယ်ဆိုလေဖြစ်တော့ပါရဲ့သမီးလေးကသူ့ကဘာဖြစ်နေတာကိုသူ့ကဘာလေးမပြည့်စည်ဖို့သမီးလေးတက်ကိုကယ်တင်နိုင်ဖို့
အယူလုံးလုံးစိတ်နဲ့သူပြေးခဲ့တာဖြစ်တယ်။သူဘလောက်ပဲကြိုးစားခဲ့ပြီးမဲ့သူ့ကဘာလေးပျက်စီးသွားခဲ့ပြီ။သမီးလေးဟာသူ့လက်ထဲမှာပဲဘဝတစ်ပါးကိုပြောင်းသွားခဲ့ရတော့တယ်။ဆရာကြီးဦးကြွညွန့်ကလေးမလေးရဲ့လက်ကိုကန်ကြည့်ပြီးစမ်းသပ်ကြည့်တယ်။ပြီးတော့ကလေးအသက်မရှိတော့ဘူးသမီးရဲ့လို့ပြောလိုက်တော့တယ်။ခင်ခင်ဟုအသေးနှလုံးတွေတစားစီတစားစီကြေကွဲလွင့်စင်သွားတော့တယ်။ယက်ဒီချင်းကမစွမ်းသာတော့ပဲနေရာမာရင်ပျော့ခွေလဲကျသွားခဲ့တော့တယ်။အစိုးရကအကောင်းလိုပဲပြောရမယ်ထင်ပါရဲ့။ရက်လေပြီးတဲ့ညမှာခင်ခင်ဟုရွာကနေတိတ်တဆိတ်ထွက်ခွာသွားပြီ။ဒီလိုထွက်ခွာခြင်းဟာအုံမြင့်ပေါ်မှာသူဆက်ရမယ်ဝကြွေးတွေကြေသွားလိုပဲလို့ဒီရွာလုံးကမှတ်ထင်ယူဆခဲ့ကြပါတယ်။ခင်ခင်ဦးရွာကိုပြန်ရောက်လာပြီတဲ့ခင်ခင်ဦးရွာပြန်ရောက်လာပြီဟေးဒီသတင်းကြောင့်ဒီရွာလုံးအုပ်အုပ်ကြက်ကြက်ဖြစ်သွားတယ်ဟုတ်တယ်လွန်ခဲ့တဲ့၃နှစ်ကရွာကဒိဋ္ဌိစိတ်ထွက်သွားတဲ့ခင်ခင်ဦးတယောက်မမျှော်လင့်မဲရွာကိုပြန်ရောက်လာပြီခင်ခင်ဦးပေါ်တနာကျင်နာသူတွေချစ်ခင်သူတွေလွမ်းတသာသာရှိသူတွေခင်ခင်ဦးရောက်နေတဲ့ဤခင်ကြီးဒုံညို့အိမ်ကိုသွားကြတယ်ခင်ခင်ဦးအုံးမြင့်အိမ်ကိုမသွားဘူးမိခင်ကြီးအိမ်မှာပဲနေတယ်သုံးနှစ်လောက်ကြာခဲ့ပြီဖြစ်တာကြောင့်လင်ကန်းမရကန်းပြက်ပြီးလို့တွေးထားဟန်ရှိတယ်အချိန်တွေကကူစားပေးလိုက်တာကြောင့်လည်းဖြစ်မယ်အသေးတွေပုံမှန်လာဟန်ရှိတယ်ခင်ခင်ဦးရဲ့တွင်ကဟိုးတုံးကအတွင်းနဲ့ခြားနာနေပြီပို့ပြီးတဲ့တည်ငြိမ်လာတယ်ကိုယ့်ကိုယ်ယုံကြည်မှုရှိသူရဲရင်သူတယောက်တွင်တွေထင်ထင်ရှားရှားပေါ်လွင်နေတယ်တခုကောင်းတာကအုံးကြီးကိုယ်တိုင်ကလည်းခေခင်ဥစီမလာဘူးဘာသည်ဘာသာပဲနေတယ်တဘောကသူ့ဘက်ကလည်းပြက်ပြီဆိုတဲ့တဘောဒီလိုနေထားကိုခေခင်ဥကလည်းကြိုက်တယ်ရောက်တဲ့နေ့ကစပြီးအုံးကြီးတို့လင်မယားနဲ့မျက်နှာချင်းမဆိုင်မိအောင်ရှောင်နေမရှောင်နိုင်လို့တဲ့တဲ့တို့ရင်လည်းအတိမိတ်ဆွေတွေလိုခေါ်ပြောနှုတ်ဆက်တာလုပ်တယ်ရွာသူရွာသားတွေကလည်းလူငင်းချမ်းသာသွားတဲ့ခင်ခင်ဦးတို့ဝမ်းသာနေကြတယ်ဒီလိုနဲ့ခင်ခင်ဦးရွာပြန်ရောက်လာတာ6လတင်းတင်းပြည့်သွားခဲ့ပြီအဲ့ဒီချိန်မှာပဲသူတို့ရွာမှာတစ်ချိန်တစ်ခါမှမကြုံဘူးတဲ့အဖြစ်အပျက်ကြီးတစ်ခုကြုံလိုက်ကြရတယ်အဖြစ်အပျက်ကအံဩစရာကောင်းတယ်ထိတ်လန့်ခြောက်ခြားစရာလည်းကောင်းတယ်လူ့အသက်သေဆုံးမှုတွေလည်းပါဝင်နေခဲ့တယ်ချံဝင်းတကားရဲ့အတွင်းဘက်မလန့်မကန့်ပါအလောင်းသုံးလောင်းရှိနေတယ်။အုံမြင့်သူမိမပြီးတော့နှစ်နှစ်ရွယ်သူတို့သမီးလေးရဲ့အလောင်းတွေထူးခြားချက်ကအိမ်တကားဖွင့်ပြီးခြံထဲဝင်လိုက်တာနဲ့အကောင်းကြီးသားကနေရုပ်ရည်ရဲ့ပိုင်းကနေလဲကျတည်ဆုံသွားတဲ့အဖြစ်ပါ။အုံမြင့်ရဲ့ဖြစ်စကိုမြင်လိုက်တာနဲ့သူမိမမန်းပီဆန်းကခြေထားတဲ့ကလေးကိုချပြီးခြံထဲမြန်ပြေးတယ်ပြောက်ကြလဲနေတဲ့နေရာစီသွားတယ်အဲ့ဒီမှာပဲသူပါလဲကြတည်ဆုံသွားတယ်တခါသမီးငယ်လေးကလည်းတောက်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 နဲ့မအေးနောက်ပြေးလိုက်သွားတယ်ခြံထဲဝင်လိုက်တာနဲ့မအေးစီတော့မရောက်လိုက်ဘူးမြေပေါ်လဲကြပြီးပက်လက်ကလေးတည်သွားတယ်သူတို့အိမ်ကရွာလေပိုင်းမှာနောက်ပြီးနေ့လည်ပတ်ဖြစ်နေလို့ဖြစ်ပုံပြက်ပုံအားလုံးစုံကိုအင်းဒီနာချင်းတွေအားလုံးတည်နေမြင်နေရတယ်။ယောရီရဲ့ကြီးတရားပိတရားလဲကြတည်ဆုံးရတဲ့ဖြစ်ကိုကြည့်ပြီးအံ့ဩထိတ်လိမ့်နေကြပုံရတယ်။တရင်ကတော်မီလောင်သလိုချက်ချင်းပြန့်နှံ့သွားပြီ။တရွာလုံးကလူတွေအုံမြင့်တော့အင်းရှိလမ်းပေါ်မှာစုပြုံရောက်လာကြတယ်။ခြံထဲကဘယ်သူမှမဝင်ကြနဲ့။မဝင်ကြနဲ့။ရွာထဲမှာနေတဲ့ဆရာကြီးဦးကြံညွန့်ရောက်လာပြီးအော်ဟစ်ပြောနေတယ်။အချိန်နဲ့လိုလိုရွာလူကြီးပါရောက်လာတော့တယ်ဆရာကြီးဘလို့ဖြစ်တာလဲခမရွာလူကြီးကဦးကြံညွန့်ကိုမေးတယ်ကျုပ်လည်းတိကျတော့မပြောနိုင်သေးဘူးဒါပေမဲ့မြင်မြင်တွေ့တဲ့လူတွေပြောတဲ့စကားတိုင်းဆိုရင်တော့ရိုးရိုးသားသားမဖြစ်နိုင်ဘူးဒါဟာအသက်တည်အောင်ပြုတဲ့အထိပြုလုပ်ထားတဲ့အောင်လန်းပညာတွေရဲ့အစီရင်ဖြစ်နိုင်တယ်ဗျဖျားဒါဆိုဘလို့ဆက်လုပ်ကြမလဲရွာလူကြီးကစိုးရိမ်ကြီးတန်နဲ့မေးတယ်။စောင့်ကြည့်အောင်ပါပဲ။
Solo de lo omi no chanego, patuma muyam yuame. Wenelu manamia, o lanza mi vi dat de duane. Pasuye di lonigo, madinu ve di dentaro malasiaji. Adi lulema hobabu. Pelu o lanza le sura di on lobi, sago piame. O lanza biadwaye, chane wenlu yamaba. Siaji ujanye, yaluji u shimbiare. Pido, omino de midazu longo, de laudeti. Among yoshidu, pedu pianamene sura senza chijare. Siaji em yalonema, tazoni yaku, yabia dada nilayare. Duga, kinking usure, meima de ya. De du omiye, batamamiya. Tamili de yama, omiye, subia mugo, kangayaretu. ဒီဝါလေးသားတွေဖြစ်တာကြောင့်သူတို့ကြောင့်ကိုဆရာကြီးအနေနဲ့အစားကအဆုံးတစ်လုံးမကြံတည်နေခဲ့တယ်။အောင်မြင်ကိုဒီစီလောက်တဲ့အထိအညိုတေးကြီးနဲ့ရာဆိုလို့အောင်မြင်ရဲ့ပထမမယားခင်ခင်ဦးနဲ့ပတ်သက်နေတဲ့အကြောင်းအရာပဲရှိတယ်။ဖြစ်ပြကတော့ကြားခဲ့ပါပြီ။လွန်ခဲ့တဲ့၃နှစ်လောက်ကဖြစ်တဲ့ဖြစ်ပြပါ။ဒီဖြစ်ပြတွေကိုတွေးမိတာနဲ့ဆရာကြီးဦးကြံညွန့်ရွာလေလမ်းတိုင်းအသာလေ
ဆရာကြီးဦးကြွညွန့်ကိုမြင်သွားတယ်သူကဆရာကြီးရဲ့မျက်လုံးလေးကိုစိုက်ကြည့်တယ်ဒါဟာအတန်တိတ်ပညာပြန်လိုက်တာပဲတော်တော်ကြတဲ့အထိတယောက်မျက်လုံးတယောက်စိုက်ကြည့်နေကြတယ်အရင်ဆုံးမျက်လုံးကိုစလွှဲပြလိုက်သူကခင်ခင်ဦးပါဒါဟာသူ့အနေနဲ့အရှုံးပေးလိုက်ခြင်းဆိုတာသူရောဆရာကြီးဦးကြွညွန့်ရောတည်တတ်ကြပြီခင်ခင်ဦးကဆရာကြီးဦးကြွညွန့်ကိုရိုသေစွာနဲ့လက်အုပ်ချီရှိခိုးတယ်တောင်းပန
ဆရာကြီးဦးကြွညွန့်ကတော့စကားမပြန်ပဲတစုံတစ်ခုကိုလေးလေးနက်နက်စဉ်းစားနေတယ်အဲ့ဒီအချိန်မှာပဲတဘုံဘုံစုစုညံ့ညံ့တန်ကိုကြားလိုက်ရတယ်ကြည့်လိုက်တော့ရွာလေလမ်းတိုင်းနွားကြီးတွေပြေးလာနေတယ်နွားเจ้าသားတယောက်လည်းနွားတွေနောက်ခလန်းလန်းကနေပြေးထွက်လာတယ်နွားเจ้าသားကိုမြင်လိုက်တာနဲ့ဆရာကြီးဦးကြွညွန့်ထိတ်လန့်စိုးရင်သွားတယ်ဟောကနေ့အမေရိကန်နဲ့တူထားရတယ် နွားเจ้าသားစီကိုပြေးသွားတယ်။ညနေချင်းဆိုင်ကပြေးလာတဲ့နွားတွေဆရာကြီးဘေးကနေတော့ဝုံဝုံပြေးသွားကြတယ်။ရွာလူကြီးဦးသိန်းရောကျန်တဲ့ရွာသားတွေရောဆရာကြီးဦးကြွညွန့်ဘာလုပ်တယ်ဆိုတာယုတ်ရက်မသိဘူး။အံဩသွားနေပဲကြောင်ကြည့်နေကြတော့တယ်။အဖြစ်ပြက်ကအယမ်းမြန်တယ်။စက္ကန့်နဲ့ငယ်တွင်မှတရေပြက်လိုက်တယ်လို့ဖြစ်သွားတော့တယ်။နွားသုံးကောင်ဟာအုံမြင့်ချန်နဲ့တန်းဝင်သွားကြပြီ။ချန်နဲ့ဝ
ူလိုက်သလိုတကောင်ပြီးတကောင်ဘုံကနေဘုံကနေပြည့်လဲကျသွားတော့တယ်ဆရာကြီးဟာနှွားလေးနဲ့တူခြံထဲပြေးလိုက်သွားမဲ့နှွားကြောင်သားကိုအချိန်မီဖမ်းဆီးတားဆီးနိုင်ခဲ့တယ်နှွားကြောင်သားကတော့ဘာမပြောညာမပြောလက်ဆွဲတားဆီးခံလိုက်ရတာကိုနားမလည်နိုင်တဲ့အကြည့်နဲ့ဆရာကြီးကိုကြည့်နေတော့တယ်ဆရာကြီးကနှွားကြောင်သားကိုတစ်ပင်ရိပ်အောက်ထိဆွဲခေါ်လာခဲ့တယ်နှွားတွေအုံယုံလဲကြတည်ဆုံးနေတာကိုပြလိုက်တယ်နှွားတွေနဲ့တူခြံထဲဝင်သွားရင်မင်းလဲနှွားတွေလို့သိမှာပဲနှွားကြောင်သားခင်ဗျာဒီတော့မှကြောင်လန့်ပြီးဒူးတွေတဆက်ဆက်တုံးသွားတယ်ဦးသိန်းရေခင်ဗျာယာယီမှုတွေကတယောက်ကိုကျန်ကောင်အရှင်ရှာခိုင်းပြီပါအရေးကြီးလို့အမြန်ရလေကောင်းနေပဲပြို့ဆရာကြီးကရွာလူကြီးဦးသိန်းကိုပြောလိုက်တယ်ဦးသိန်းယာယီမှုတယောက်ကိုခေါ်ပြီးကျက်ရှင်နှစ်ကောင်ရဖို့စီစဉ်နေယာယီမှုလည်းထွက်သွားပြီတိတ်မကြခင်မှာပဲကျက်ရှင်နှစ်ကောင်ပိုက်ပြီးပြန်ရောက်လာတယ်တကောင်ကိုခြံတကောင်ဝက်ကနေခြံထဲကိုလွှတ်လိုက်ပါဆရာကြီးမိန်ဆုံးတာနဲ့ယာယီမှုကကြက်တကောင်ကိုခြံဝါးကနေခြံထဲခေါင်းထည့်ပြီးတည်လွှတ်လိုက်တယ်ကြက်ကလည်းလူလက်ကလွတ်တာနဲ့ခေါင်းတည်ထားတဲ့အတိုင်းခြံထဲကိုပြေးဝင်သွားတယ်ချက်ချင်းမှချက်ချင်းဆိုသလိုပါပဲကြက်ဟာခေါင်းတိုင်းကနေလဲကျသွားတယ်တောင်မှန်တစ်ဖြက်ဖြက်ရိုက်ခတ်ပြီးငြိမ်ကျသွားတယ်ခြံထဲကြက်တကောင်ထပ်လွှတ်လိုက်ပါဦးဆရာကြီးကထပ်ပြီးမိန်ပေးလိုက်တယ်ယာယီမှုကလည်းစောစောကအတိုင်းကြက်ကိုခြံထဲခေါင်းတည်ပြီးခြံဝါးကနေလွှတ်လိုက်တယ်ကြက်ကခြံထဲဝင်ပြေးသွားတယ်ပြီးတော့နွားသေးတကောင်ရဲ့ကိုလုံးပေါ်တက်ပိုးကောင်ပွားကောင်လေးတွေကိုရှာစားနေတယ်ကြည်နေတဲ့သူအလုံးဒီကြက်လေးတည်မှာပဲလို့ယူဆထားကြတယ်ခုကြက်မတည်တာတွေ့တော့သဝေးသဝါဖြစ်ကုန်ကြပြီပညာတွေကအုံမြင့်တို့မိသားစု၃ယောက်နဲ့ဆွေမျိုးတွေက၄ယောက်သူတို့ပေါင်း9ယောက်သက်ဆုံးအောင်စီရင်ထားတယ်အခုလူ3ယောက်နွား3កောင်နဲ့ကြက်တကောင်တည်ပြီဆိုတော့သက်9သက်လောင်း9လောင်းပြည့်သွားပြီအောက်လန်းပညာဇာလေးအဆုံးသက်သွားပြီဒါကြောင့်နောက်ဆုံးလွှတ်လိုက်တဲ့ကြက်မတည်တာဖြစ်တယ်အခုချိန်ကစပြီးအုံမြင့်တို့ channel ကိုဘယ်သူဝင်လို့ရပြီလောက်စီရကိုင်းစီရရှိတဲ့ကိစ္စတွေလောက်လို့ကိုင်းလို့ရပြီဆရာကြီးဦးကြံကြီးခွင့်ပြုလိုက်ပေမဲ့ခြံထဲကိုဘယ်သူမှမဝင်ရသေးဘူးကြောက်ကြောက်လန့်လန့်နဲ့ဝင်ရမှာတွင်းဆုပ်ဖြစ်နေကြတယ်ဆရာကြီးကသူတို့ဖြစ်နေတဲ့အခြေအနေကိုရေးမိတာကြောင့်ရှေ့ကပဲဦးဆောင်ဝင်လိုက်တယ်ကဲလာကြကျုပ်ပဲရှေ့ကဦးဆောင်သွားမယ်ခင်ဗျားတို့ကျုပ်နောက်ကလိုက်ခဲ့ကြပါပြောရင်ဆိုရင်ခြံတကားကိုတွန်းဖွင့်ပြီးဆရာကြီးခြံဝင်းနဲ့ဝင်သွားတယ်ထားတော်လူတွေကနောက်ကနေထက်ကြက်မကွာပါမလာဘူးခြံထဲရောက်လို့ဆရာကြီးဘာမှမဖြစ်တာမြင်မှမဝင်မရဲနဲ့ဝင်လာကြတော့တယ်ပြီးတော့အုံမြင့်တော်မိသားစုရဲ့အလောင်းတွေကိုရွာဦးသေးတယ်အလောင်းတွေကိုတန်းစင်ပေးပြီးအိမ်ပေါ်မှာပြင်ဆင်တယ်ခြံထဲသူတွေကနွားသေးတွေကိုနောက်ဖေးနွားတင်းကုတ်ထဲကိုသေပို့တယ်ဟင်းလျာဖြစ်ကင်တွေနေကြတယ်ဒီလိုလူတွေအားလုံးကိုစီကိုငါအလုပ်တွေရောက်ရက်ခတ်ရှုပ်ထွေးနေချိန်မှာဆရာကြီးဦးကျန်ညွန့်ချန်ပီယံကိုထွက်လာခဲ့တယ်။ရွာလေလမ်းမတိုင်းအရှိဖက်စီလျှောက်လာတယ်။အင်းဒင်းရဲ့ရှေ့ကိုရောက်တော့ခြံထဲဝင်သွားတယ်။
तो वो लाइट चंगा टबेरो ऑलाइन भी न्यादे खें खें ऊे छें फिर बारे पहले वो लोग बीठी भी न्यारे को डा रहा तमें सिया जी को छें भी आवा ओ सिया जी लामे सुरा चौधरी नहीं राजा खें खें ऊगा फिर आ गए माते भी खें ठारे जीत गाँव कोई ए ठुएगा सद फिर दिन लो ठारे सिया जी सिले में दौड़े रागो दीरे डा सिले खुआ देखे मठाबू फिर वो माँ ठाई जाने सिया जी का खें खें ऊ गो टैम भी मिले डाफे सिया जी का रिवालों को सेगू दाबी संशा बेदू ले फिटे चमा ने नले तेजा योदे तो मूसी बारे था जाओ अफे मैं मचुए मचान ब्यो ब्या मे से तीलो तो गा खा भी खे खें ऊ गा सो यो ला रे तुब जाऊन भी ओम ये नाइन जे मू ओम ये चा खाने याद लो फे बिया खेरे खाजा मूरी ने तो वो रो ऑनलाइन ये गो तेन उगे फिर जाऊने गो से आई माँ मचुए मचें फुं हा ब्यो जाओ खागे बारे लुंगे रे दौने कला माँ खे खें ऊ योगा ठोक खा खे रे तीलो दे यावरे छे ऊ दे या ठोक खा दौ ने दी म्यो खे खें ऊ मा मसी बाबू ता भी मैं को यो से बा लुयो मो म्यो म्यो नहीं मैं नहीं सा नहीं रे ओ मियन लगा लुफो लंगा तीला ने तीला नल्ला में सी रे सो सो भाई गारो को गो सौ सी एम भी ते भी लाइफो तु जें जें चा सी गे रे लुम मैं ये तमीले ये मैं ना जाऊंगा वे जो चा दिया मैं जंगो अचें जें लक्ष्यो के राफे दे योरी मम्मी ओले बे तमी गले सोमा द्वा जे मारो तु दुई तमी ओ प्यांग द्वा रे लेगा छे ये मा तुए ले ने ले जा ने रे तमी ले गो लेगा ठे का ने गौ जी ने रे ओमिये नो लेमिया ये मिया ना गो तु मिया लो ने का मा प्यांग ने गे बु तमी ले गो तु दो लेमिया द्वे छा लाई डा लो बे सही थे स्वे ने रे ना लो ना रे का ना ची ने रे को गो दा दे मैं जंगो सो ने लाई दे अरी ने या मा बे कले दा छे में तस्वे दम्यो लों गो तब ये में अम्मो छे भी में सो रे ना जी से दुए वो ना रो रे हम ये डोरा रे का लाउं जा भी ऐसी ने रे मीरा जी लो तो भी टो लो ना रे थी जाओ जाओ ने जाओ तू योगा ठोके राप्षे थे छेंगा ला म्यास वा ठोका सिंह ये म्यो म्यो फों फों गो खान जा ये तू ये ना जी से रे का वो भी खाई मा ला रे तने मारो टॉमो रीदा का ज्वाली रिवा गो तू याव द्वारे तू यो ब्या पेंली छाव दुई ने रे अहारा भी अभी मेले ने रे तू गो तैन ना अभो बुआ ले मिया का के रे भी सौ छाव के रे तू गा ले मी गें फा गें ये ममा प्यू जू सौ छाव दे ये तू ला रे चामियन ला रा ने मिया तू रो ये तैन और दिने गा ले सेन दान ला रे खाई मिये तू डा ला रे अभो बुआ ये सेन ये डोगा हा खें खें ऊ ये सेन ये डोगा फिर ला रे खें खें ऊ ये जे गोय वन ने मूरे गा ले अभो बुआ नी याव ये जे गोय वन ने मूरे फिर ला रो रे तीलो नी था मा खें खें ऊ बे गां गाँव नाला औ मी नो बे गां सो जन नाला मत बू अफवा गा पी न्या दे फिर नी रे तमी तु रो गले दा छे जने मी गले दा छे बो दस सच ने या बा तु रो गले दा छे ने बो तमी गो मी पी न्या तें भी बा नलों ना जें था तु जाने दे अफवा गा ले खें खें ऊ ये सना गो मकान को फू खें खें ऊ लो जने दाई लो ने आउ कुंजी दे औ लैं पी न्या डा गो तें भी दे तो खुशी दगा औ लैं पी न्या गो पी पी जों जों तें भी राम हो बे तो बोए रो औ लैं पी न्या गो बे तें भी दे तो बोए रो औ लैं पी न्या गा तो बोए रे जें बे दों भी लो या रे डा पी न्या तो जें दों भी भी जाने औ लैं पी न्या रे तु गो गा खा दो में पी पी न्या गो मदे दे यो यो लुडी या बियां फिर दो में कौन गा तो बोए रो औ लैं पी न्या गो कैमा से ठीक खो जी जे नदी का संशा कुंजी पी जा रे था जाओ तो यो सिया दिया उन्हें चाव वहीं पिया सी वो मफिया नहीं मु तो वही तो ऑनलाइन भी न्या को बाइन बाइन नहीं नहीं डम याव डाने किन किन वो युवा को बियां लागे रे तो दुमा में ये मियां को शेन दबी अच्छे ने को सांझी के रे अखुन दाने देने मा तो ये सांझी ना करे जाचे मु को यूरो ले डावे पिटे तमी का गुड़ान गुजा खंजा रे दूसरो सियाजी भामा मबियोलो बाबू
Hello, baby, be Kalezachi de Suraga, Yango Yangin don't in it, after that, where Magamulo Siaji Biogen, eh? Can we as a gasoma, Siaji Ujanga, so muddy? You do a dip, you do a hound to the meanale body. You gave me a beer, Yanguishi, and eh? The meat, you won't be a kind you want me. Tibua Maro, the meat can lagi at it, Logang Yedwa. Masumala, the well when we added the mille dua, Kazleza Chile Yaragobe, Chinamide, Siaji Siaji Ujanue, Kinghu Yamina Uchila de Kinghu Yanaga Dinine de Tupedo or Lambinane, Luda de Dedi, 2 years a day, Kleza Chimugo, Pay Boma, Pay Ubrinema, Ye Ulum Yavime, Than the Yarega Boad Kubumaro, TB Yanjigo. Mafimani, Pisa Yamasura, Tini de Miana. Tilobi, you say I'm a chin yaw lying lay. Yea, yea, woman, can you lie me so de Miana Musura? Siaji Ujanya, the rebum lady. Teaching us, Abi, Yerena Dombago. Go where Ataya, who you see Gabuzova, Kangabago, long tamer. Keke, Siaji, be a maid me. Kekemu, Siaji go. Pase to Dobi. Teaching of an ekarori. Siaji is a gago, you will maja not on my mail, look at you, buddy. Siaji Ujan, you and Bian Waji Maro. King whom you knowing I'm ye be the Bobo Jalari. Be your Siaji dinging o chalai day. Dingo Jujin ha, Kaleza chile at it, dua. One da lunu mure, mojujin la. Then the Yaki Siaji go, you're doing. Chowlano, go meet it, go juijin la. Do say te, do no long not emma. Pelo canza, move you name, go de, go juijin pimile. Kinking uga lebi, padu, matina, mamma, ho babu. Okay, Pierre Mazalani go, something nothing bigger at what Jedo Miaji de Shibare. But I look up, can be ya, Loba Sanje, Tete Yimu, way to Sabi de go. ใจเนี่ยตัดเลยสุยตนเอ่ยบามีฮอดาชันเนี่ยมาเนี่ยจะมาเปียตีนไปนี่นะพี่โลชันเนี่ยลิโกซัคไครมโลอะดิวสุยเนี่ยเลุถาเกปีโบเนี่ยปริโยติเตไนติชิโลยาอ๋อโลတော့ปีนากะหนูดิเวคอนลองลิโกနှိတ်ถาเกปีโบโลပါมั้ยครับเนี่ย